Hello, you're listening to Dusita's lectures on English grammar in use, third edition, Raymond Murphy, Cambridge University Press. These lectures are dedicated to my students, especially to the intermediate students. Now I'm going to read Unit 6, Past Continuous, I was doing. A. Study this example situation. Yesterday, Karen and Jim played tennis. They began at 10 o'clock and finished at 11:30. So, at 10:30 they were playing tennis. The past continuous ကိုလေ့လာတဲ့အခါမှာပထမဦးဆုံးဒီဥပမာအနေအထားလေးကိုလေ့လာလိုက်တော့ yesterday မနေ့ကတုန်းက Karen and Jim နဲ့ Jim တို့ဟာ played tennis ကစားခဲ့ကြတယ် They began သူတို့စခဲ့တာက at 10 o'clock 10 နာရီမှာစတယ် and finished at 11:30 7 နာရီခွဲမှာပြီးတယ် So at 10:30 they were playing tennis ဒါကြောင့်မလို့10နာရီခွဲတုန်းကသူတို့က tennis ကစားနေခဲ့ကြတယ် They were playing is equal to they were in the middle of playing. They had not finished playing. They were playing ဆိုတာကတော့ they were in the middle of playing အဲ့ဒီကစားတာရဲ့အလယ်မှာရှိနေခဲ့တာကစားနေစေကာလမှာရှိနေခဲ့တာ They had not finished playing အဲ့ဒီကစားတာကိုသူတို့မပြီးဆုံးသေးဘူးသူ့ရဲ့ပုံစံကတော့ was were verb ing အဲ့ဒါက is the past continuous subject နဲ့ကြည့်မယ်ဆိုရင် I he she it ဆိုတဲ့ဒီ subject လေးလုံးအတွက်ဆိုလို့ရှိရင် verb was နောက်က verb ing လိုက်မယ်နမူနာပြောမယ်ဆိုရင် I was playing he was doing she was walking it was walking စသည်ဖြင့်လာမယ် we you they ဆိုတဲ့ subject နဲ့ဆိုရင် verb က were နောက်က verb ing နဲ့တွဲရင် we were playing you were doing they were walking စသည်ဖြင့်ဝေကြရရှိတယ်သူနဲ့ပတ်သက်တဲ့ရှင်းလင်းချက်တွေကတော့အောက်မှာလာမယ် B I was doing something is equal to I was in the middle of doing something at a certain time ငါတုံးတရားကိုလုပ်နေခဲ့တယ်ဆိုတာကငါကအချိန်တစ်ချိန်မှာ at a certain time တခုသောအချိန်တစ်ချိန်မှာ doing something တစုံတစ်ခုကိုလုပ်နေတာရဲ့ in the middle of ဆိုတော့လုပ်နေစေကာလအလယ်အလတ်မှာ I was ရှိနေခဲ့တယ် the action or situation အဲ့ဒီအမှုအရာလုပ်ဆောင်ချက်သို့မဟုတ် situation အခြေအနေထားကhad already started before this time အခုပြောနေတဲ့အချိန်မတိုင်ခင်လေးမှာသူရည်ရွယ်တဲ့အချိန်မတိုင်ခင်လေးမှာစခဲ့ပြီးပြီ but had not finished ဒါပေမဲ့သူအဲ့ဒီရည်ရွယ်တဲ့အချိန်မှာအဲ့ဒီအမှုအရာဟာမပြီးဆုံးသေးဘူးပုံစံဥပမာမှာကြည့်မယ်ဆိုလို့ရှိရင်အခုပြောနေတဲ့အချိန်က now ဆိုပြီးတွေ့မယ်သူရည်ရွယ်တဲ့အချိန်တွေကဟိုအတိတ်ကာလတစ်ခုကိုရည်ရွယ်ပြီးပြောတယ်အဲ့ဒီအတိတ်မှာ I started doing ဆိုပြီးတော့စလုပ်ခဲ့တဲ့အချိန်ရှိမယ်ပြီးတော့ I finished doing ပြီးဆုံးတဲ့အချိန်ဆိုပြီးတော့ရှိတယ်အစတဲ့အချိန်နဲ့ပြီးဆုံးတဲ့အချိန်ကြားတဲ့ကာလထဲမှာအဲ့ကာလတစ်လျှောက်လုံးကိုသူရည်ရွယ်ပြီးပြောမယ်ဆိုလို့ရှိရင် I was doing ငါလုပ်နေခဲ့တယ်လို့အဲ့ကြားတဲ့ကာလကိုရည်ရွယ်ပြီးပြောတယ် Let's go to example sentences This time last year I was living in Brazil. What were you doing at 10 o'clock last night? I waved to Helen, but she wasn't looking. This time last year,ပြီးခဲ့တဲ့နှစ်ကဒီအချိန်မှာ I was living in Brazil. ငါ Brazil မှာနေနေတာ I was living ဆိုပြီးတော့ past continuous ပုံစံကိုတွေ့တယ် What were you doing at 10 o'clock last night ပြီးခဲ့တဲ့ည10နာရီလောက်တုန်းကမင်းဘာတွေလုပ်နေခဲ့လဲ
ဒီမှာ question ပုံစံနဲ့ what were you doing ဒီ question ကတော့ WH စကားလုံးရှေ့ကနေစပြီးတော့အကူကရိယာလို့လည်းခေါ်တဲ့ verb အရင်လာရတယ်ပြီးတော့မှ subject လာမယ်ပြီးတော့ verb ing ကိုရေးမယ် Now example တစ်ခုကတော့ I waved to Helen ကိုငါလက်ပြလိုက်တယ်လက်ရမ်းပြလိုက်တယ် but she wasn't looking ဒါပေမဲ့သူမကြည့်မနေခဲ့ဘူးတဲ့ကိုလက်ပြတဲ့အချိန်မှာသူမကြည့်မနေခဲ့ဘူးဒါက negative ဝါကျ she wasn't looking ဆိုပြီးတွေ့မယ် C compare the past continuous I was doing and past simple I did I was doing ဆိုတဲ့ past continuous နဲ့ I did ဆိုတဲ့ past simple ဒီနှစ်ခုကိုရှင်းကြည့်အောင် past continuous in the middle of an action past continuous ဆိုတာကလုပ်ဆောင်ချက်တစ်ခုရဲ့အမှုအရာတစ်ခုရဲ့ဖြစ်နေစေကာလအလယ်အလတ်မှာပါ past simple complete action past simple ကတော့လုံးဝပြီးဆုံးသွားတဲ့အမှုအရာတစ်ခုဖြစ်ပါတယ် example sentence လေးကြည့်အောင် I was walking home when I met Dave Dave ကိုငါတွေ့လိုက်တဲ့အချိန်ကငါတို့ကအိမ်ကိုလမ်းလျှောက်ပြန်နေတာနောက်တစ်မျိုးပြောရင်ငါတို့အိမ်ကိုလမ်းလျှောက်ပြန်နေတုန်းမှာ Dave ကိုတွေ့လိုက်ကြတယ်ဒီမှာ I was walking home ဆိုတဲ့ဝါကျလေးက in the middle of an action အဲ့ဒီလမ်းလျှောက်တယ်ဆိုတဲ့အမှုအရာရဲ့အလယ်ကာလမှာဖြစ်ပါတယ်လမ်းလျှောက်နေစေကာလဖြစ်ပါတယ်ဒါကြောင့် past continuous နဲ့သုံးတယ်ဒီဘက်ကနမူနာကိုကြည့်မယ်ဆိုရင် I walked home after the party last night ပြီးခဲ့တဲ့ညကပါတီပွဲလည်းပြီးတော့ငါအိမ်ကိုလမ်းလျှောက်ပြန်ခဲ့တယ်သူ့အဓိပ္ပာယ်လေးက all the way completely all the way တလျှောက်လုံးလျှောက်ပြီးပြီပါတီကနေအိမ်ထိရောက်တဲ့အထိကိုလျှောက်ပြီးသားဖြစ်သွားပြီ completely လုံးဝပြီးဆုံးသွားပြီဆိုလိုတာကဒါ complete action ပဲအိမ်ကိုပြန်ရောက်ပြီးမှပြောတဲ့စကားဂျားထဲမှာဖြစ်နေစေကာလကိုရည်ရွယ်တာမဟုတ်ဘူးဒါကြောင့် past simple နဲ့သုံးတယ်နောက်ထပ်နမူနာတစ်ခုကလည်း Kate was watching television when we arrived Kate က television ကြည့်နေတယ်အဲ့ချိန်မှာငါတို့ရောက်သွားတယ်နောက်တစ်မျိုးငါတို့ရောက်သွားတဲ့အချိန်မှာ Kate က television ကြည့်နေတယ်ဒီမှာ Kate was watching television ဆိုတဲ့ဝါကျလေးဟာ Kate ဟာ television ကြည့်တဲ့အမှုအရာရဲ့အလယ်အလတ်ကာလမှာပဲရှိနေခဲ့တယ်ကြည့် television ကြည့်နေစေကာလမှာရှိနေပါတယ်ဒီဘက်ကအမှုဥပမာလေးကြတော့ Kate watched television a lot when she was ill last year ပြီးခဲ့တဲ့နှစ်သူမနေမကောင်းစဉ်တုန်းက Kate ဟာ television တော်တော်ကြည့်တယ်ဒါကပြီးခဲ့တဲ့နှစ်နေမကောင်းတုန်းကဆိုတော့အခုနဲ့မဆိုင်တော့ဘူးအဲ့နေမကောင်းစဉ်ကာလတုန်းကသူလှုပ်ခဲ့ပြီးတော့ပြီးဆုံးသွားသောအမူအရာတစ်ခု television အများကြီးတော်တော်ကြည့်တယ်ဆိုတဲ့အမူအရာတစ်ခုအဲ့ပြီးဆုံးတဲ့အမူအရာကိုရည်ရွယ်ပြောလိုက်တော့ past simple နဲ့သုံးတာတွေ့တယ် Kate watched television ကြည့်ခဲ့တယ်နောက်တစ်ခါဒီမှာက we often use the past simple and the past continuous together to say that something happened in the middle of something else တို့ကဒီ past simple နဲ့ past continuous ကိုတဲ့အတူတူတွဲပြီးတော့မကြာခဏဆိုသလိုသုံးပါတယ်ဘာလို့ဖို့လဲဆိုတော့ to say that ပြောဖို့ပါဘာကိုပြောမလဲ something happened တစုံတရာဟာဖြစ်သွားတယ် in the middle of something else တခြားတစုံတရာရဲ့အလယ်မှာအလယ်အလတ်ကာလထဲမှာဝင်ပြီးတော့ဂျားထဲမှာအဲ့ကာလရဲ့ဂျားထဲမှာလာပြီးတော့တစုံတရာကဖြစ်သွားတာကိုပြောချင်ရင် past continuous ကို past simple ကိုနှစ်ခုတွဲပြီးသုံးပါတယ် Now let's see the example sentences Matt phoned while we were having dinner It was raining when I got up I saw you in the park yesterday You were sitting on the grass and reading a book I hurt my back when I was walking in the garden. ပထမဝါကျမှာ Matt ကဖုန်းဆက်ခဲ့တယ် while we were having dinner ငါတို့ညစာစားနေစဉ်မှာအဲ့တော့ while we were having dinner ငါတို့ညစာစားနေစဉ်မှာဆိုတာက in the middle of
something တစုံတရာရဲ့ဖြစ်စဲကာလအလယ်အလတ်မှာအဲ့ဒီအလယ်အလတ်ထဲမှာ something happened တစုံတရာလာဖြစ်မယ်ဘာဖြစ်လဲ met phoned met ကဖုန်းဆက်ခဲ့တယ်အဲ့တော့ we were having dinner ဆိုတဲ့ action တစ်ခုရဲ့ကြားမှာ met phoned ဆိုတဲ့ဖုန်းဆက်ခြင်းအမူအရာကကြားဝင်ဖြစ်သွားတာအဲ့ဒီအခါမှာ past simple နဲ့ past continuous နဲ့နှစ်ခုတွဲသုံးတယ်တတိထားရမှာကဘယ်အမူအရာကဖြစ်နေစေကာလလဲဘယ်အမူအရာကအဲ့ဒီကြားထဲမှာပေါ်လာတဲ့အမူအရာလဲဆိုတာကိုတော့ခွဲခြားပြီးသိရမယ်တောက်လျှောက်ဖြစ်နေတဲ့အမူအရာတစ်ခုကိုကြတော့ past continuous နဲ့ဖော်ပြလိုက်ပြီးတော့အဲ့ဒီထဲမှာကြားဖြတ်ဝင်ပြီးဖြစ်လာမယ့်အမူအရာကိုတော့ past simple နဲ့ရေးရမယ်ဆိုတာကိုသတိထားရမယ်ဒီဝက်ကြမှာလဲ while ဆိုတဲ့စကားလုံးလေးဟာအဲ့ဒီတောက်လျှောက်ဖြစ်နေတဲ့အမူအရာတစ်ခုထဲမှာအမူအရာရဲ့အရှိအနဲ့တွဲသုံးတာကိုတွေ့လိမ့်မယ် while we were having dinner တို့တွေညစာစားနေစဉ်မှာနောက်တစ်ခုက it was raining when I got up မိုးတွေပါနေတဲ့အဲ့ဒီအချိန်မှာပဲငါအိယာကထားခဲ့တယ်နောက်တစ်မျိုးဘာသာပြန်ရင်ငါအိယာထားတဲ့အချိန်မှာမိုးတွေရွာနေတယ်ဆိုတော့ဒီအမူအရာမှာဘယ်အမူအရာကတောက်လျှောက်ဖြစ်နေတာလဲဘယ်အမူအရာကကြားထဲမှာဖြတ်ပြီးဖြစ်သွားတာလဲ it was raining ဆိုတဲ့မိုးရွာနေတယ်ရွာနေခဲ့တယ်ဆိုတာကအဲ့ဒါဖြစ်နေစေကာလတစ်ခုတောက်လျှောက်ဖြစ်နေတယ်အဲ့ဒီမိုးရွာနေတုံကြားထဲမှာကိုကအဲ့ရနှိုးသွားတာအဲ့လိုကိုကကြားထဲမှာဖြတ်ပြီးနှိုးသွားတော့အဲ့ဒီဝကြလေးကြတော့ past tense နဲ့ရေးလိုက်တယ် past simple နဲ့ရေးလိုက်တယ်ဒီမှာကိုအိယာထားတဲ့အချိန် I got up ဆိုတဲ့အရှိရနေ when ကိုလာပြီးတုံထားတာတွေ့တယ်အဲ့ဒီ when လေးကတစ်ခါလေးကြားရင်ရှေ့ဆုံးတင်ပြီးရေးတာလည်းရှိတယ် when I got up, it was raining လို့ရေးတာလည်းတွေ့လိမ့်မယ်နောက်မှတွေ့မယ်နောက်ထပ်ဝါကြတစ်ခုက I saw you in the park yesterday မနေ့ကပန်းခြံထဲမှာမင်းကငါတွေ့လိုက်တယ်မနေ့ကမင်းကငါပန်းခြံထဲမှာတွေ့လိုက်တယ် you were sitting on the grass and reading a book မင်းကအဲ့မှာမျက်ခင်းပေါ်မှာထိုင်နေတယ်ပြီးတော့စာအုပ်တုပ်ဖတ်နေတယ်ကိုသူ့ကိုတွေ့တာကသူမျက်ခင်းပေါ်မှာထိုင်နေတုန်းသူစာအုပ်တုပ်ဖတ်နေတုန်းမှာတွေ့တာအဲဒီတော့မျက်ခင်းပေါ်မှာထိုင်နေတဲ့စာအုပ်တုပ်ဖတ်နေတဲ့အမူအရာကဖြစ်နေစေကာလတစ်ခုအဲ့ဒါကို the past continuous နဲ့ဖော်ပြတယ်အဲ့ဒီဂျာထဲမှာဝင်ဖြတ်ပြီးတော့ဖြစ်သွားတဲ့ကိုကသူ့ကိုမြင်လိုက်တယ်ဆိုတဲ့အမူအရာကိုတော့ past simple နဲ့ပြလိုက်တယ်နောက်တစ်ခု I hurt my back while I was walking in the garden ငါဥယျာဉ်ထဲမှာအလုပ်လုပ်နေတုန်းမှာအလုပ်လုပ်နေစဉ်မှာငါကြောအနာတရားဖြစ်သွားတယ်ကြောနာသွားတယ်အဲ့ဒီမှာလည်းပဲ I was working ဆိုတဲ့အမူအရာကတောက်လျှောက်အစမပြတ်ဖြစ်နေတဲ့အမူအရာတစ်ခုအဲ့ဒီလိုအလုံးလုံးနေဇဲမှာမှဂျားဖြတ်ဝင်သွားတာကကြောနာသွားတာကြောတစ်ခုခုထိခိုက်သွားတာအဲ့ဒါကို I hurt my back က past simple နဲ့ရေးပြီးတော့ I was working က past continuous နဲ့ရေးထားတယ်ဝါကြတစ်ခုတည်းမှာပဲဒီအမူအရာနှစ်ခု tense နှစ်ခုကိုတွဲပြီးသုံးထားတယ်အပေါ်ကပြောခဲ့တဲ့အတိုင်းပဲ to say that something happened in the middle of something else တောက်လျှောက်ဖြစ်နေတော့အစမပြတ်ဖြစ်နေတော့အမူအရာတစ်ခုရဲ့အလေအလတ်ကာလမှာစုံတရားကဝင်ပြီးဖြစ်သွားတဲ့အခါကိုအဲ့ဒါမျိုးကိုပြောချင်ရင် past simple နဲ့ past continuous နဲ့နှစ်ခုကိုဝါကြတစ်ခုထဲမှာတွဲပြီးဒီလိုသုံးပြတယ်ဆိုတာပြပြီ but we use the past simple to say that one thing happened after another ဒါပေမဲ့လို့တစ်ခုဖြစ်ပြီးမှတစ်ခုဖြစ်တာမျိုးကိုပြောချင်ရင်တော့ past simple ကိုပဲသုံးမယ်ဆိုလိုတာကဒါပြီးရင်ဒါဖြစ်သွားတယ်ဒါပြီးတော့ဒါဖြစ်သွားတယ်ဆိုတဲ့အနေအထားမျိုးနမူနာဝါကြက I was walking along the road when I saw Dave ငါလမ်းတစ်လျှောက်ကိုလမ်းလျှောက်ပြီးတော့လာတယ်အဲ့ဒီအချိန်မှာပဲ Dave ကိုတွေ့လိုက်တယ်ဒါကတော့ပထမပိုင်းပထမပိုင်းမှာကိုကလမ်းလျှောက်နေတုန်းဆိုတာကကိုက in the middle of walking လမ်းလျှောက်နေစေအဲ့လမ်းလျှောက်နေစေမှာခြားဖြတ်ဝင်သွားတာက I saw Dave ကိုငါတွေ့လိုက်တယ်အဲ့တွေ့ပြီးတော့ဘာတွေဆက်ဖြစ်မလဲလို့ဖော်ပြခြင်းတဲ့အခါကျတော့မှ so I stopped and we had a chat အဲ့တော့ငါရက်လိုက်တယ်လမ်းလျှောက်တာကိုရက်လိုက်တယ်ပြီးတော့သူစကားပြောကြတယ်အမူအရာတွေတစ်ခုပြီးမှတစ်ခုဖြစ်သွားတာတွေကိုသူတောက်လျှောက်ဖော်ပြသွားတော့ပထမဦးဆုံးဖြစ်တာက I saw Dave ကိုငါတွေ့လိုက်တယ်ပထမဖြစ်တယ်
သူလည်းပြီးရောသူပြီးမှဖြစ်မဲ့နောက်ထပ်အမူအရာတစ်ခုတပြိုင်တည်းမဖြစ်ဘူးတွေ့ပြီးမှဖြစ်တာကရက်လိုက်တယ်အဲ့ဒါကိုလည်း past simple နဲ့ပဲဖော်ပြတာရက်ပြီးမှစကားပြောမယ်ရက်ပြီးတော့နောက်ထပ်ဖြစ်လာတဲ့အမူအရာကိုလည်း past simple နဲ့ပြတယ် we had a chat အဲ့ဒါကြောင့်မလို့ဒီအမူအရာတွေတစ်ခုပြီးမှတစ်ခုပြီးမှတစ်ခုဖြစ်တာမျိုးကိုပြချင် past simple တွေနဲ့ပြတယ် compare နှိုင်းယှဉ်မယ် when Karen arrived we were having dinner ဒီမှာတွေ့ပြီ when နဲ့စတဲ့ past simple နဲ့ရေးတဲ့ဝါကျလေးကို when နဲ့သူရေးတယ်ရေးပေမဲ့ဒီမှာ I when clause လေးကအရှိကနေစရေးတယ်ဒီဝါကျက we were having dinner when Karen arrived လို့လည်းသုံးလို့ရတယ်ဒါမှမဟုတ်လို့ရှိရင်နောက်ကဝါကျကိုပဲ Karen arrived while ဆိုပြီးတော့ while နဲ့တွဲလို့ရတယ် while we were having dinner သုံးလို့ရတယ်သုံးလို့ရတာလေးတွေကိုဒါပြောပြတာအခုကြည့်ရအောင် when နဲ့သူက past simple sentence ကို when နဲ့စလိုက်တယ် when Karen arrived Karen ရောက်တဲ့အချိန်မှာ comma ကုတ်တယ် we were having dinner တို့ညစာစားနေတယ်ဒီအမူအရာက we had already started before she arrived သူမရောက်ခင်မှာပဲတို့ကညစာစားခြင်းကိုစားပြီးသားဖြစ်နေပြီဆိုလိုတာကသူမရောက်ခင်မှာတည်းကစားပြီးသားဖြစ်နေစားပြီးသားဖြစ်နေပြီညစာစားခြင်းကိုစားပြီးသားဖြစ်နေပြီဒီဘက်မှာကြည့်မယ် when Karen arrived Karen ရောက်တဲ့အချိန်မှာ Karen လည်းရောက်ပြီးတော့ we had dinner တို့ညစာစားကြတယ်ဒီအဓိပ္ပာယ်က Karen arrived Karen ရောက်လာတယ် and then အဲ့ဒီနောက်မှာ we had dinner တို့ညစာစားတယ်အဲ့နှစ်ခုလေးကိုပြန်ကြည့်မယ်ဟိုမှာ when Karen arrived ဆိုတဲ့အစာပိုင်းလေးအတူတူပဲ when Karen arrived Karen ရောက်လာခဲ့တဲ့အခါမှာဟိုပထမဝါကျက we were having dinner တို့ညစာစားနေတယ်ဒီဘက်က we had dinner တို့ညစာစားခဲ့တယ်အဲ့ဟိုဘက်က past continuous နဲ့ရေးလိုက်တဲ့ဥစ္စာမျိုးကြတော့နောက်ကညစာစားနေတာကအရင်ကြတယ်တဲ့အဲ့ဒီကြားထဲမှာမှ Karen ရောက်လာတာဒါပြောရမယ်ဆိုရင်ရောက်လာတာနဲ့ညစာစားနေတာနဲ့စတာကတော့ညစာစားတာကစတယ် continuous နဲ့ရေးတဲ့ဟာကအရင်စနေတဲ့ကောင်ဖြစ်မယ်နောက်ဖြစ်ပွားမှုကြပြန်တော့စားနေတာနဲ့ရောက်တာနဲ့ရောတပြိုင်တည်းသွားကြတယ်စားနေတဲ့ကာလထဲမှာသူရောက်တာနဲ့ကတိုက်ဆိုင်မှုသွားရှိတယ်ဒီဘက်က when Karen arrived we had dinner မှာကြတော့သူကတိုက်ဆိုင်မှုမရှိဘူးအချိန်ကပြီးသန့်စီရောက်တဲ့အချိန်ကတစ်ချိန်ရောက်ပြီးတောင်းလောက်ကြာမှ we had dinner ညစာစားတယ်အမူအရာတစ်ခုပြီးမှနောက်တစ်ခုဖြစ်ရတယ်အဲ့ဒါ past simple တွေနဲ့သုံးသွားတယ်ဒါကိုသေချာသဘောပေါက်အောင်ထပ်ခါကြည့်လိုက်ပါsome verbs for example know and want know နဲ့ want လိုမျိုးဥပမာအပြင်အဲ့ဒီ verb တချို့ဟာဆိုရင် are not normally used in the continuous form နဲ့ပုံမှန်အပြင်တော့တာမန်အပြင်တော့ continuous form နဲ့မသုံးဘူးတဲ့ see unit 4a ကိုပြန်လေ့လာပါ we were good friends တို့တွေကတကယ်ချင်းကောင်းနေဖြစ်ခဲ့ကြတယ် we knew each other well တယောက်နဲ့တယောက်ကိုကောင်းသိကြတယ်အဲ့ဒီမှာ we were knowing လို့မသုံးရဘူး we knew each other well လို့ပဲသုံးရတယ်ဘာကြောင့်လဲ know ဆိုတဲ့ verb ကို ing form နဲ့သုံးလို့မရဘူးနောက်တစ်ခုကြည့်မယ် I was enjoying the party ငါကပါတီပွဲမှာကျင်းနဲ့နှစ်သက်ပျော်ရွှင်နေခဲ့တယ် but Chris wanted to go home ငါပျော်နေပေမဲ့ Chris ကအိမ်ပြန်ခဲ့ခြင်းတယ်အိမ်ပြန်ခြင်းခဲ့တယ်ငါပျော်နေတော့မှ Chris ကအိမ်ပြန်ခြင်းတယ်အဲ့ဒီမှာ want ဆိုတဲ့ verb ကိုတွေ့တယ်အဲ့ဒီ verb ကိုအရှိတော့က I was enjoying the party ဆိုပြီး enjoy ဆိုတဲ့ verb ကတော့ past continuous နဲ့ရေးထားပြင်မဲ့နောက်က want ဆိုတဲ့ verb လည်းရောက်တော့ Chris was wanting လို့ရေးလို့မရဘူးဘာဖြစ်လို့လဲဆိုတော့ want ဆိုတဲ့ verb ကို continuous form နဲ့ပုံမှန်အားဖြင့်မသုံးပါဘူးဒါသုံးလို့မရတဲ့ verb တွေရှိတယ် ing form နဲ့သုံးလို့မရတဲ့ verb တွေကိုအထက်ကပြောခဲ့တဲ့အတိုင်းပဲ unit 4a မှာပြန်ပြီးတော့လေ့လာ Now let's go to exercises number 6.1
What were you doing at these times? Write sentences as in the examples. The past continuous is not always necessary. See the second example. ဒီအချိန်ဒီမှာမင်းဘာတွေလုပ်နေခဲ့တယ်လဲဥပမာတွေအတဲအတိုင်းပဲဝါကြတွေကိုရေးပါဒါပေမဲ့ past continuous ကတော့ is not always necessary အမြဲတမ်းရေးစရာမလိုပါဘူး See the second example ဒုတိယဥပမာကိုကြည့်ရင်သိလိမ့်မယ် Number 1 At 8 o'clock yesterday evening မနေ့ကညနေ8နာရီလောက်မှာမင်းဘာလုပ်နေတယ်လဲမနေ့ကညနေ8နာရီလောက်မှာ I was having dinner ညစာစားနေတယ်အဲ့လိုပြပြီ past continuous နဲ့တုံးတယ်နောက်တစ်ခါ number 2 at 5 o'clock last Monday ပြီးခဲ့တဲ့တနင်္လာနေ့9နာရီမှာမင်းဘာလုပ်နေတယ်လဲ9နာရီမှာ I was on a bus on my way home bus ကားနဲ့အိမ်ကိုပြန်လာနေပြီတဲ့အဲ့မှာ I was on a bus ဆိုပြီးတော့ past simple နဲ့ပဲသုံးထားတာကိုတွေ့လိမ့်မယ် past continuous မဟုတ်ဘူးနောက်တစ်ခါ number 3 at 10:15 yesterday morning မနေ့ကမနက်ဖက်10:15မှာဘာလုပ်နေလဲမနက်ဖက်10:15မှာဆိုတော့ဒီမှာအလုပ်လုပ်ချိန်ဖြစ်နေတော့ကြိုက်တာရေးလို့ရတယ်ဒါပေမဲ့သူ့အဖြေတွေကအတိုင်းဆိုလို့ရှိရင် I was working အလုပ်လုပ်နေပါတယ် Number 4 at 4:30 this morning ဒီမနက်4နာရီခွဲတုန်းကရောဘာတွေလုပ်နေလဲဒါလည်းကိုကြိုက်တာရေးလို့ရတယ်ဒါပေမဲ့သူ့အဖြေတွေကအတိုင်းဆိုလို့ရှိရင် I was in bed asleep အိပ်ရာထဲမှာအိပ်ပျော်နေပါတယ်အဲ့လိုမရေးချင်လား I was sleeping အိပ်နေပါတယ်လို့ပြောလို့ရမယ် Number 5 at 7:45 yesterday evening မနေ့ကညနေပိုင်းညပိုင်းပေါ့9:45မှာဘာလုပ်နေတယ်လဲမနေ့ကညဘက်9:45မှာကြာတော့ကိုကအလုပ်ကနေပြန်လာပြီဖြစ်တဲ့အတွက်ကြောင့်အပြင်ထွက်ဖို့အဆင်သင့်ဖြစ်နေဒါကြောင့် I was getting ready to go out သူအဖြေတွေအတိုင်းပဲပြလိုက်တယ် I was getting ready အဆင်သင့်ဖြစ်နေတယ် to go out အပြင်ထွက်ဖို့အဆင်သင့်ဖြစ်နေပါတယ် Half an hour ago လွန်ခဲ့တဲ့နာရီဝက်လောက်ကဘာလုပ်နေတယ်လဲလွန်ခဲ့တဲ့နာရီဝက်လောက်ကတော့ I was watching TV at home အိမ်မှာ TV ကြည့်နေပါတယ်ဒါကို past continuous သုံးလဲရတယ် past simple သုံးလဲရတယ်ဒီ exercise မှာတော့ unit 6နဲ့ပတ်သက်တာဆိုတော့ past continuous ကိုဖြေတာအသင့်တော်ဆုံးပေါ့ Number 6.2 Use your own ideas to complete the sentences ကိုယ့်ရဲ့ကိုယ်ပိုင်စိတ်ကူးစိတ်သန်းတွေကိုအသုံးပြုပါတဲ့အသုံးပြုပြီးဝါကြတွေကိုဖြေပါ Use the past continuous ကိုသုံး Number 1 Matt phoned while we were having dinner တို့ညစာစားနေတော့မှ Matt phone ဆက်တယ်အဲ့တော့ဒီနေရာမှာ past continuous ကိုသုံးမယ်ဆိုတော့ဒါကဘာနဲ့သွားသက်ဆိုင်မလဲအမူအရာတစ်ခုတောက်လျှောက်ဖြစ်နေတဲ့အမူအရာတစ်ခုကြားထဲမှာကြားဖြတ်အမူအရာတစ်ခုပေါ်လာတဲ့နမူနာမျိုးတွေရေးမှာ Number 2 ကိုကြည့်မယ် The doorbell rang while I တကားကခေါင်းလောင်းကမြည်သွားတယ်တကား bell ပေါ့အဲ့ bell ကမြည်သွားတယ် The doorbell rang while ကိုဘာလုပ်နေတုန်းလဲအများကြီးပြောလို့ရတယ်ရေချိုးနေတယ်လို့ပြောလို့ရမယ်ဒီမှာတော့ရေပန်းနဲ့ရေချိုးနေတယ် I was having a shower ငါရေပန်းနဲ့ရေချိုးနေတုန်းမှာတကားက bell မြည်သွားတယ် Number 3 We saw an accident မတော်တဆဖြစ်မှုတစ်ခုကိုမြင်ခဲ့တယ်ဘယ်အချိန်မှမြင်တာလဲ while we မတော်တဆဖြစ်တာဆိုရင်ကိုကလမ်းပေါ်မှာရှိမယ်တနေ့အဲ့အိမ်အပြင်မှာရှိနေတာမျိုးပဲဖြစ်မယ်အဲ့ဒီမှာသူကရေးထားတာက We saw an accident
while we were waiting for the bus တို့တွေဘတ်ကားစောင့်နေတုန်းမှာမတော်တဆဖြစ်မှုတစ်ခုကိုတွေ့လိုက်ရတယ်။အဲ့မှာလည်းဘတ်ကားစောင့်နေတာကတောက်လျှောက်ဖြစ်နေတဲ့အမူအရာတစ်ခုကြားဖြတ်ဖြစ်သွားတာကမတော်တဆမှုတစ်ခုကိုမြင်လိုက်ရတာ။ Number 4 Anne fell asleep while she Anne ကအိပ်ပျော်သွားတယ်။ဘယ်လိုအချိန်မှအိပ်ပျော်သွားတယ်။စာအုပ်ဖတ်နေတုန်းအိပ်ပျော်သွားတယ်။ TV ကြည့်နေတုန်းအိပ်ပျော်သွားတယ်ဒါမျိုးတွေဖြစ်မယ်။အဲ့တော့ဒီမှာ Anne fell asleep while သူအဖြစ်တဲ့ဆို she was reading the paper သတင်းစာဖတ်နေတုန်းမှာပဲအိပ်ပျော်သွားတယ်။ Number 5 The television was on but nobody television ကြီးကဖွင့်ရသားကြီးဒါပေမဲ့ဘယ်သူမှကြည့်မနေဘူးလို့ပြောရမှာ but nobody was watching it ဘယ်သူကမှအဲ့ television ကိုကြည့်မနေပါဘူးနောက်တစ်ခါ 6.3 Put the verb into the correct form past continuous or past simple verb ကိုမှန်ကန်တဲ့ပုံစံနဲ့ဒီ quality ထဲမှာဖြည့်ပါ past continuous or past simple past continuous လား past simple လားရွေးထည့်မယ် picture 1 မှာက I saw Sue in town yesterday မနေ့ကမြို့ထဲမှာ Sue ကိုတွေ့ခဲ့တယ် see ဆိုတဲ့ verb ပေးထားတာကို past simple ပြောင်းလိုက်တယ် past simple ဖြစ်ခြင်းဖြစ်မယ် past continuous ဖြစ်ခြင်းဖြစ်မယ် according to the situation you have to decide but she ဒါပေမဲ့သူမက not see me သူမကငါ့ကိုမမြင်ဘူးလို့ပြောမှာ see ဆိုတဲ့ verb ကကြတော့ ing နဲ့တော့မရှိ see ရင်မြင်နေတယ်လို့လာမှာမဟုတ်ဘူးသူမကမမြင်ဘူးမနေ့ကတော့ကသူမကကိုယ်ကိုမမြင်ဘူးအဲ့ဆိုလို့ရှိရင် negative ဆိုတော့ she didn't see me negative ဝကြရဲ့ past tense ရဲ့ negative ဝကြမှာအကူကရိယာကအဲ့ဒီ didn't ကိုပဲသုံးရတယ် past tense မှာအကူကရိယာဟာ didn't ဆိုတဲ့ did ဆိုတဲ့အကူကရိယာတစ်လုံးကိုပဲယူရတယ် negative ဆိုတော့ didn't ဖြစ်သွားတယ်နောက်တစ်ခါ she looked the other way သူဘာဖြစ်လို့မမြင်တာလဲဆိုတော့ the other way သူမကတခြားတစ်ဖက်ကိုဘာလုပ်နေမလဲကြည့်နေလို့ပေါ့အဲ့တော့ she was looking the other way picture 2 မှာကြည့်မယ် picture 2 မှာကကွင်းထဲမှာ meet လို့ပေးထားတယ်အဲ့တော့ I meet Tom and Jane at the airport a few weeks ago လွန်ခဲ့တဲ့ရက်သတ္တပတ်အနည်းငယ်လောက်ကလေဆိပ်မှာ Tom နဲ့ Jane ကိုငါတွေ့ခဲ့တယ်လို့ပြောရမှာပေါ့ဒါဆို meet က past tense က met I met Tom and Jane at the airport a few weeks ago အဲ့ဒီမှာ they ဆိုပြီးကွင်းထဲမှာ go ပေးမယ် to Paris သူတို့က Paris ကိုဘာလုပ်မလဲသွားခဲ့ကြတယ်ပေါ့ I ငါကတော့ go to Rome ရောမကိုသွားခဲ့တယ်ပေါ့အဲ့တော့ past tense တွေပဲဖြစ်မယ် they went to Paris and I went to Rome သူတို့က Paris ကိုသွားတာငါက Rome ကိုသွားတာ we have a chat while we wait for our flights အဲ့တော့အဲ့နှစ်ခုမှာတို့ဘာလုပ်မလဲလေယာဉ်ကိုစောင့်နေတုန်းမှာငါတို့တွေစကားပြောခဲ့ကြတယ်အဲ့ဒီလိုသုံးမယ်အမူအရာတောက်လျှောက်ဖြစ်နေတဲ့အမူအရာဒီပုံစံကိုပြန်ပြီးတော့ကြည့်ရအောင်ဒီပုံစံကိုပြန်ပြီးကြည့်ရမယ်ဆိုတော့ခုန I meet Tom and Jane at the airport a few weeks ago ပြန်ကြည့်မယ်တွေ့ခဲ့တာက Tom နဲ့ Jane ကိုပြီးခဲ့တဲ့ရက်သတ္တပတ်အနည်းငယ်ကလေဆိပ်မှာ Tom နဲ့ Jane ကိုတွေ့ခဲ့တယ်တွေ့ခဲ့ပြီးတော့သူကကြားထဲမှာအဲ့ဒီအချိန်မှာတွေ့တဲ့အချိန်မှာသူတို့ကဘာလုပ်ကြမှာလဲတယောက်ကသူတို့က Paris ကိုသွားမှာငါက Rome ကိုသွားမှာအဲ့တော့လေယာဉ်စောင့်နေတော့ငါတို့တွေစကားပြောနေခဲ့ကြတယ်စကားပြောခဲ့ကြတယ်လို့ရေးမယ်ဆိုတော့ခုနကသွားခဲ့တယ်လို့ရေးလို့မရသေးဘူး Paris ကိုသွားမပြီးသေးဘူးအဲ့ဒီအချိန်မှာကိုကလည်းပဲ Rome ကိုသွားမပြီးသေးဘူးအဲ့တော့မပြီးသေးတဲ့အမူအရာတွေဖြစ်နေတာကိုသွားတွေ့တယ်
အပြည့်သေးတဲ့အမူအရာတွေဖြစ်နေတယ်ဆိုတော့အဲ့ချိန်တော့ငါသူတို့ကတော့ Paris ကိုသွားမှာကိုကတော့ Roma ကိုသွားမှာလို့ရေးမယ်အဲ့ဒီအနာဂတ်ကိုရည်ရွယ်ပြီးတော့ရေးတာဒီမှာသင်နေတာလည်း past continuous ကိုပဲသင်နေတာဆိုတော့တခါလေ continuous တွေဟာ future ကိုရည်ရွယ်ပြီးတော့သုံးတယ်လို့ဆိုတော့ဒီနေရာမှာသူတို့က Paris ကိုသွားမှာကျွန်တော်ကတော့ Rome ကိုသွားမှာဆိုတဲ့ပုံစံရေးမှာအဲ့ဒီပုံစံရေးတဲ့အခါကျတော့ past continuous ကိုယူပြီးရေးတော့မယ် they နဲ့ဆိုတော့ they were going to Paris and I was going to Rome လို့ရေးရမယ်ပြီးတော့မှနောက်ထပ်ဝါကျတစ်ခုကြတော့ဘာလာလဲဆိုတော့ while ကိုကြည့်ချင်းအပြင် while နောက်ကလာမဲ့ clause ကတော့တောက်လျှောက်ဖြစ်နေတဲ့ဖြစ်နေစေအမူအရာတစ်ခုဖြစ်ရမယ်သူ့အရှိကဝါကျကတော့အဲ့ကြားထဲမှာဖြတ်ပြီးတော့ဖြစ်တဲ့အမူအရာတစ်ခုဖြစ်ရမယ်ဒါဆိုရင် while နောက်ကကောင်ကိုဘိန်းအတွေးနဲ့ကြည့်မယ်ဆိုရင် past continuous နဲ့ရေးမယ်သူ့အရှိကဝါကျကိုတော့ past simple နဲ့ရေးမယ်ဒီတော့ဘယ်လိုဖြစ်မလဲဆိုတော့ we had a chat while we were waiting for our flights လေယာဉ်စောင့်နေတုန်းကျွန်တော်တို့စကားပြောခဲ့ကြပါတယ်လို့ဖြစ်သွားမယ် picture 3ကိုကြည့်အောင် picture 3မှာဆိုလို့ရှိရင် I cycled home yesterday when a man stepped out into the road in front of me ဒီအမူအရာနှစ်ခုကိုစဉ်းစားကြည့်အောင် when နဲ့စက်တာလေးကိုတွေ့တယ်ဒီဘက်မှာလေးလာခဲ့တဲ့ဝါကျလေးတွေမှာအဲ when နဲ့ရေးတဲ့ကောင်ကဂျားဖြတ်ဝင်တဲ့အမူအရာတစ်ခုကိုများသောအားဖြင့်ထိတ်ကနေတင်ရေးထားတယ်အဲဒီတည်တံ့ရေးတဲ့ဝါကျလေးကတောက်လျှောက်ဖြစ်နေစေအမူအရာတစ်ခုကိုရည်ရွယ်လိုက်မယ်ဒီမှာဆိုလို့ရှိရင်အဓိပ္ပာယ်ကိုစဉ်းစားကြည့်ရင်အိမ်ကိုမနေ့ကအိမ်ကိုစပိန်နင်းပြီးပြန်လာတုန်းမှာအဲ့ဒီအချိန်မှာလူတစ်ယောက်ကကျွန်တော်အရှိကနေပြီးတော့လမ်းပေါ်ကိုဖြတ်ဝင်လာတယ်အဲ့လိုရေးရမှာအဲဆိုရင် one clause နဲ့ရေးထားတဲ့ကောင်က past simple ဖြစ်မယ်အရင်ဝါကျက past continuous ဖြစ်မယ်ဒါဆိုရင် I was cycling home yesterday when a man stepped out into the road in front of me အဲ့ဒီလိုဖြစ်သွားမယ်အဲ့တော့ကိုစပိန်စီထွက်လာတော့မှလူတစ်ယောက်ကလမ်းပေါ်ကိုဖြတ်လျှောက်လာတယ်နောက်တစ်ဝက်ကြကြည့်မယ် I go quite fast ငါကတော်တော်မြန်မြန်ကိုသွားနေတာ but ဒါပေမဲ့လို့ luckily ကံကောင်းတာက I managed to stop in time အချိန်မီလေးရပ်လိုက်နိုင်ခဲ့တယ် and not hit him သူ့ကိုမတိုက်ခဲ့ဘူးအဲ့ဒီလူကိုစပိန်နဲ့မတိုက်မိခဲ့ဘူးအဲ့တော့ဒီအမူအရာမှာလည်းကြည့်မယ်ကိုကဘာလုပ်နေတာလဲ quite fast တော်တော်မြန်မြန်လေးသွားနေတာကိုအရှင်ကအဲ့တော့ကိုအရှင်ကတော်တော်မြန်မြန်လေးသွားနေတယ်ဆိုတော့ဒီမှာကိုကဘယ်လိုရေးမလဲဆိုတော့ present continuous နဲ့အဲ့ဒီဝါကျကိုအောက်ပြောတော့မယ် past continuous နဲ့ဒီဝါကျကိုရေးလိုက်ရမယ်ကျွန်တော်ကအရှင်မြန်မြန်နဲ့သွားနေတာအဲ့တော့ I was going quite fast ကျွန်တော်ကအရှိန်တော်တော်မြန်မြန်နဲ့သွားနေတာ but ဒါပေမဲ့ luckily ကံကောင်းစွာပဲ I managed to stop ဆိုတော့ရက်လိုက်ပါတယ် in time အချိန်မီရက်လိုက်ပါတယ်အဲ့တော့ရက်လိုက်တဲ့ဥစ္စာကိုရက်ဖို့အတွက်စီမံလိုက်တာရက်နိုင်လိုက်တာဆိုတော့ manage ကို past simple နဲ့ပဲရေးလိုက်မယ် I managed to stop in time အချိန်မီရက်လိုက်ပါတယ် and အဲ့လိုရက်လိုက်တဲ့အတွက်ကြောင့်နောက်ထပ်အမူအရာတစ်ခုကသူ့ကိုမထိလိုက်ဘူး past simple နဲ့ပဲ and didn't hit him သူ့ကိုမတိုက်မိလိုက်ပါဘူး past tense ဆိုတော့အခုကရိယာ did သုံးလိုက်တာပထမတောက်လျှောက်ဖြစ်နေတာကအရှိန်မြန်မြန်နဲ့မောင်းလာနေတယ်အဲ့အချိန်မှာကိုကရက်လိုက်နိုင်တယ်ရက်ပြီးတော့ရက်လိုက်တဲ့အတွက်ကြောင့်သူ့ကိုမတိုက်မိတော့ဘူးဖြစ်စဉ်နှစ်ခုကရက်လိုက်တာကအရင်ရက်လိုက်မှုကြောင့်သူ့ကိုမထိတော့ဘူးအဲ့ဒီနှစ်ခုကိုတော့ past tense နှစ်ခုနဲ့ဆင်ရေးသွားတယ် Let's go to 6.4 Put the verb into the correct form ကရိယာကိုမှန်ကန်တဲ့ပုံသဏ္ဍာန်နဲ့ဖြည့်ပါ past continuous or past simple past continuous ဖြစ်မလား past simple ဖြစ်မလားများသောအားဖြင့်ရေပုံရမှတ်ထားလို့ရတာကဝါကျနှစ်ခုကိုကြားထဲမှာ when နဲ့ခံလာမယ်ဆိုရင်အဲ့ဒီ when နောက်က
ဝကြလေးဟာ past simple နဲ့ရေးတာများသောအားဖြင့်တွေ့မယ် while နဲ့ဆက်မယ်ဆိုရင်တော့အဲ့ဒီ while ဝကြဟာ continuous ဖြစ်နေတာကိုများသောအားဖြင့်တွေ့မယ်ကြည့်ရအောင် number 1 Jenny was waiting for me when I arrived Jenny ကငါ့ကိုစောင့်နေတာအဲ့ဒီအချိန်မှာငါရောက်သွားတယ်ငါရောက်သွားတဲ့အချိန်မှာ Jenny ကငါ့ကိုစောင့်နေတယ်စောင့်နေတာကအဆက်မပြတ်ဖြစ်နေတဲ့ဆက်လက်ဖြစ်နေတဲ့အမူအရာတစ်ခုအဲ့ကြားထဲမှာကိုကရောက်သွားတာအဲ့ဒါကို past simple နဲ့ရေးတယ်နောက်ထပ်ဝကြကြည့်မယ် 2 What you do at this time yesterday ဒါကိုကြည့်ချင်းအပြင် at this time ဒီအချိန် yesterday မနေ့ကဒီအချိန်မှာမင်းဘာလုပ်နေလဲလို့မေးမှာပေါ့မနေ့ကဒီအချိန်မှာမင်းဘာလုပ်နေသလဲဒါဆိုရင်ဒီဝကြရှင်းပြီး continuous နဲ့မေးမယ် you ကိုတွေ့တဲ့အခါကျတော့အခုကရိယာက where ထွက်လာမယ်ဒီတော့ what were you do a ing form what were you doing at this time yesterday မနေ့ကဒီအချိန်မင်းဘာလုပ်နေခဲ့လဲသူက past tense နဲ့ပဲပြန်ဖြေတယ် I was asleep အိပ်ပျော်နေတယ် number 3ကိုကြည့်မယ် question တွေ့တယ် you go out last night မင်းမနေ့ကအပြင်ကိုထွက်နေသလားလို့မေးမလားဒါမှမဟုတ်မင်းမနေ့ကအပြင်ထွက်ခဲ့သေးလားလို့မေးမလားထုံးစံအားဖြင့်ဆိုရင်မနေ့ကအပြင်ထွက်ခဲ့သေးလားပေါ့အပြင်ထွက်သေးလားဒါဆိုရင် past continuous နဲ့မေးမလား past simple နဲ့မေးမလားပေါ်လွင်သွားပြီ past simple နဲ့ပဲမေးမယ် you ကိုတွေ့တယ် past question ဆိုတော့ past tense question ဆိုတော့အခုကရိယာက did ပဲရှိမယ်နောက်က main verb က infinitive အတိုင်းပဲထားမယ်ဘာမှပြောင်းစရာမလိုဘူးဒါဆိုရင် question က did you go out last night ပြီးခဲ့တဲ့ညကအပြင်ထွက်ခဲ့သလားဖြေရတာက no I was too tired မထွက်ဘူးငါအရန်ပင်ပန်းနေတာ number 4ကြည့်မယ် how fast ဘယ်လောက်မြန်မြန် you drive မင်းမောင်းတယ်လေ when the accident မတော်တဆမှုက happen ဖြစ်သွားတယ်ဘာတွေ့လဲ when နဲ့ဆက်ထားတယ် when နဲ့ဆက်ထားရင် when နဲ့ဆက်တဲ့ဝကြဟာ past simple ဖြစ်ဖို့များသွားပြီအရှိကဝကြက past continuous ဖြစ်ဖို့များသွားပြီတောက်လျှောက်ဖြစ်နေစေအမူအရာဟာ when ရဲ့အရှိမရေးထားတဲ့ဝကြဟာတောက်လျှောက်ဖြစ်နေစေအမူအရာဖြစ်ဖို့များတယ်ဘိန်းတွေးမယ်ဆိုရင်ဝကြသဘောထားကိုကြည့်လိုက်မယ်ဆိုလို့ရှိရင်လည်း how fast you drive မင်းဘယ်လောက်မြန်မြန်မောင်းနေခဲ့တာလဲ when the accident happened အဲ့မတော်တဆမှုဖြစ်သွားတဲ့အချိန်မှာမောင်းနေတော့မတော်တဆမှုကဖြစ်ရမှာပေါ့ဒါကြောင့်ဂျားဖြတ်ဝင်တဲ့ကောင်ကမတော်တဆမှုအဲ့ဒါကို past simple နဲ့ရေးမယ်အရှိကဝကြက past continuous နဲ့ရေးမယ် how fast ကတော့အခုကလေးမှာ question word ဖြစ်တယ် you ကိုတွေ့တဲ့အခါကျတော့ continuous form လုပ်ဖို့အတွက်အခုကလေးက where ဆိုပြီးရေးမယ် drive က ing form ပြောင်းမယ်ဒါဆိုရင် how fast were you driving when the accident မတော်တဆမှုက happened past simple နဲ့ရေးတော့ ed ပေါင်းလိုက်တော့ when the accident happened number 5ကိုသွားမယ်Number 5မှာ Sam subject က Sam take a photograph of me ငါရဲ့ဓာတ်ပုံကိုသူရိုက်တယ် while Sam မှာဒါဆိုရင်သိတဲ့အတိုင်းပဲ while နောက်ကကောင်ဟာ continuous ဖြစ်ဖို့များတယ်ဘိန်းအတွင်းနဲ့တွေ့မယ်ဆိုရင်ဝကြသဘောထားကိုကြည့်မယ်ဆိုလို့ရှိရင် while I not look ငါကြည့်မနေတုန်းမှာ Sam ကငါကိုဓာတ်ပုံရိုက်လိုက်တယ်လို့ဒီလိုပဲအဓိပ္ပာယ်အထွက်ရမယ်ဒါဆိုရင်why နဲ့တွဲတဲ့ကောင်က past continuous ဖြစ်ရမယ် while I ဆိုတော့ was negative ဆိုတော့ I wasn't continuous form ဆိုတော့ looking while I wasn't looking ငါကြည့်မနေတုန်းမှာ Sam ကဘာလုပ်မယ်ဓာတ်ပုံရိုက်လိုက်တယ်ဆိုတော့ take က past simple ပြောင်းတော့ took Sam took a photograph of me while I wasn't looking ဝကြအဲ့လိုဖြစ်သွားမယ်နောက်တစ်ခါ number 6 we were in a very difficult position ငါတို့ကအရန်ကိုခက်ခဲတဲ့အနေအထားမှာရှိနေကြတာ we not know what to do no ဆိုတဲ့ verb ကိုတွေ့တယ် no ဟာ ing form နဲ့ရှိလို့ရသလား normally မရှိတဲ့အခါကျတော့ no ကို ing form နဲ့ရေးလို့မရဘူးဆိုလို့ရှိရင်ဒီနေရာမှာ past simple ပဲဖြစ်တော့မယ်အဓိပ္ပာယ်အရာကြည့်မယ်ဆိုလို့ရှိရင်တို့တွေဘာလို့ရမှန်းမသိခဲ့ဘူး
အခက်အခဲကြက်တဲမှာတို့တွေရောက်နေကြတာဘာလို့အမှန်းကိုမသိခဲ့ဘူးဆိုတဲ့အတိတ်ပဲဒါဆိုရင် past simple နဲ့ရေးမယ် we ဆိုတော့ we subject က we past tense ဆိုတော့ auxiliary verb က did ပဲရှိမယ် negative ဆိုတော့ we didn't ဒါမှမဟုတ် we did not နောက်က main verb က infinitive အတိုင်းပဲ we didn't know what to do ဘာလို့အမှန်းမသိခဲ့ဘူး Number 7 we haven't seen Alan for ages Alan ကိုမတွေ့တာနှစ်တော်ကြာပြီ when I left him နောက်ဆုံးသူ့ကို when နဲ့ရေးတယ်ဘာဖြစ်မယ်ထင်လဲ when နဲ့ရေးတဲ့ clause ဟာ past simple ဖြစ်ပုံများတယ်ဘိန်းမှတ်ထားတဲ့အတိုင်းဝါကြသဘောထားကိုကြည့်မယ်ဆိုလို့ရှိရင်လေသူ့ကိုနောက်ဆုံးတွေ့လိုက်တဲ့အချိန်တုန်းက he trying to find a job သူဘာလုပ်လဲအလုပ်ရှာနေတာပေါ့ဝါကြသဘောအရကြည့်မယ်ဆိုလို့ရှိရင်လေသူ့ကိုနောက်ဆုံးတွေ့ခဲ့တဲ့အချိန်တုန်းကသူဟာအလုပ်တစ်ခုရှာနေတယ်ဒီတော့ခုနဘိန်းနည်းနဲ့ပဲပြန်စဉ်းစားမယ် when နဲ့စတဲ့ဝါကြဟာ past simple ဖြစ်မယ်တခြားဝါကြကြတော့ past continuous ဖြစ်ရမယ်ဒါဆိုရင်ဝါကြက when I last saw him he was trying to find a job Number 8 ကိုကြည့်မယ် I walk along the street when suddenly I hear footsteps behind me ကြည့်မယ် when နဲ့ဆက်ထားတဲ့ဝါကြတွေ့ပြီဒါဆိုရင် when နဲ့ဆက်ထားတဲ့ဝါကြဟာ when ဝါကြဟာ past simple ဖြစ်ဖို့များသွားပြီဝါကြသဘောသားကိုကြည့်ရအောင် walk along the street လမ်းတစ်လျှောက်ကျွန်တော်က I ကဘာလုပ်နေမလဲရှောက်နေတယ်ကျွန်တော်ကလမ်းတစ်လျှောက်ကိုလမ်းလျှောက်ပြီးတော့လာနေတယ်အဲ့အချိန်မှာပဲ suddenly ရုတ်တရက် I hear footsteps behind me ငါနောက်ကနေခြေတံကြားလိုက်ရတယ်အဲ့တော့ဂျားဖြတ်ဖြစ်သွားတာကခြေတံကြားတာဒါဆို past simple ဖြစ်မယ် hear ကနေ heart h e a r d heart လို့ဖြစ်မယ်ဒီတော့ဝါကြဘယ်လိုဖြစ်မလဲ I was walking along the street when suddenly I heard footsteps behind me somebody အဲ့တော့ကြားလိုက်ပြီးတဲ့နောက် somebody သူထင်တာတစုံတစ်ယောက်ကဘာလုပ်မလဲ follow me ငါနောက်ကို like ခဲ့တယ်ဖြစ်မလားတစုံတစ်ယောက်ငါနောက်ကို like နေခဲ့တယ်လို့ဖြစ်မလားအဓိပ္ပာယ်ရစဉ်းစားမယ်ဆိုရင်အဲ့ဒီတစုံတစ်ယောက်ကငါနောက်ကို like နေခဲ့တာဒါဆို past continuous ဖြစ်မယ် somebody past tense ဆိုတော့ somebody က singular noun ဖြစ်တော့ was နဲ့သုံးမယ် follow ကို verb ing form ကိုပြောင်းမယ် somebody was following meအဲ့တော့ I was scared ငါကကြောက်နေခဲ့တယ် and I ကြောက်တော့ဘာလုပ်မလဲ start to run စပြေးတာပေါ့ကြောက်တော့အဲ့မှာစပြီးတော့ပြေးတော့တာပဲပထမ I was scared ပထမအမူအရာတစ်ခု past simple ပဲနောက်ထပ်ကြောက်တဲ့အတွက်ကြောင့်ထွက်ပြေးတာကလည်းနောက်ထပ်အမူအရာတစ်ခုကိုထပ်ပြမှာဆိုတော့တစ်ခုပြီးမှတစ်ခုဖြစ်တာဆိုတော့ past simple နဲ့ပဲရေးမယ် I started to run I was scared and I started to run အဲ့လိုဖြစ်သွားမယ် Number 9ကတော့ when I was young တွေ့ပြီ when I was young ကတော့ when နဲ့လုပ်တဲ့စတဲ့ဝါကြဖြစ်တဲ့အတွက်ကြောင့် past simple ဆိုတာတော့ကိုသိတယ် when I was young ဒါပေမဲ့နောက်ကကောင်က continuous ဖြစ်မလားဆိုတော့ကြည့်လိုက်တော့ verb က want တဲ့ want ဆိုတဲ့ verb က continuous form နဲ့မသုံးဘူးတဲ့ဒါဆိုရင် past simple ပဲဖြစ်တော့မယ်အဲ့တော့ when I was young ငယ်တုန်းက I wanted to be a pilot လေယာဉ်မောင်တစ်ယောက်ဖြစ်ချင်ခဲ့တယ်လေယာဉ်မောင်တဲ့သူတစ်ယောက်ဖြစ်ချင်ခဲ့ပါတယ်ဆိုတော့ past simple နဲ့ပဲသုံးသွားမယ် I wanted Number 10က last night ပြီးခဲ့တဲ့ညက I dropped a plate ပကံပြားပြုတ်ကြတယ် when ကဲဒီမှာတော့ဗာတွေ့လဲ when အဲ့လိုပကံပြားပြုတ်ကြတော့ when နဲ့ဆက်ထားတယ်ဆိုပြီးတော့ကိုကဘာလုပ်မလဲ when နဲ့ဆက်တဲ့ကောင်က past simple ပဲဖြစ်မယ် past simple ပဲဖြစ်မယ်ဆိုပြီးတော့ဒီမှာကြည့်ရတဲ့အခါကျတော့ဘာသာတွေ့တယ်လဲပကံပြုတ်ကြတယ်ဘာလုပ်နေတုန်းပြုတ်ကြတာလဲ I ပကံစေးနေတုန်း do the washing up ပကံစေးနေတုန်းအဲ့တော့ဒီအမူအရာမှာအဲ့ဒါကြောင့်ခုနကပြောတာ when က when နဲ့ဆက်တဲ့ဝါကြဟာunit ကိုရှင်းတော့ကထည့်ပြောခဲ့ဘူးတယ် when နဲ့ဆက်တဲ့ဝါကြဟာတစ်ခါတလေကြာရင်ဂျားဖြည့်ဝင်တဲ့အမူအရာကိုရေးခြင်းရေးမယ်တစ်ခါတလေကြာရင်အစမပြဲဖြစ်နေတော့ဆက်လက်ဖြစ်နေတော့အမူအရာကို when နဲ့ခံပြီးရေးခြင်းရေးမယ်လို့ unit 6ပြောတော့ကရှင်းပြခဲ့တယ်အခုတွေ့ပြီခုနဘိန်းမှတ်တုံးကဆိုလို့ရှိရင်တော့ when နဲ့ခံထားလို့ရှိရင် past simple ဖြစ်ဖို့များတယ်အခုဒီဝါကြမှာအဲ့ဒီ when နဲ့ခံထားတဲ့ဝါကြက past continuous ဖြစ်သွားတာကိုတွေ့ရတယ်အဲ့တော့အဲ့လိုမျိုးအချက်ကလေးတွေကိုတစ်ခါလေဘိန်းသဘောနဲ့တွက်ထားတဲ့မှတ်ထားတဲ့ဟာက
တကယ် grammar နည်းအရာတစ်ခါတလေမှာတွားပြီးတော့ဘိန်းတိုင်းမှတ်ထားလို့မရဘူးဆိုတော့တွေ့ရတယ်ကြည့်မယ် last night ပြီးခဲ့တဲ့ညက I dropped a plate ပကံပြားပြုတ်ကျသွားတယ်ကြာကွယ်တယ်ပေါ့ when I ဘာလုပ်နေတော့လဲပကံဆေးနေတော့ဆိုတော့နောက်က when နဲ့ဝဲကြက continuous ဖြစ်မယ် past tense ဆိုတော့ I was continuous ရေးရမယ်ဆိုတော့ doing when I was doing the washing up ဆိုတာပကံဆေးတာကြောတာလုပ်တာအဲ့တော့သူက continuous ဆိုရှေ့ကောင်ကကြားဖြတ်ဖြစ်သွားတာကပကံဆေးတော့လက်ထဲကပြုတ်ကျသွားတာအဲ့ဒီကောင်က past tense ဖြစ်မယ် last night I dropped drop က past tense ဖြစ်မယ်ဒီနေရာမှာ past tense ed ပေါင်းမယ် ed ပေါင်းတော့ verb ကဘာသွားတွေ့လဲ drop ကနောက်ဆုံးပြီးရဲ့ရှေ့မှာ o ဆိုတဲ့တရားတစ်လုံးနဲ့တွေ့တယ်ဒါတော့ ed ပေါင်းမယ်ဆိုရင်နောက်ဆုံးပြီးကိုနှစ်ဆလောက်ရမယ်ဒီတော့ dropped last night I dropped a plate when I was doing the washing up fortunately ကံကောင်းတာက it not break ပကံကွဲမသွားဘူးတဲ့ဒီတော့ past simple ပဲဖြစ်မယ် it didn't break ဒီဝက်ကြလေးတွေပြန်ပြီးတော့ဖတ်ကြည့်မယ် 1. Jenny was waiting for me when I arrived 2. What were you doing at this time yesterday? I was asleep 3. Did you go out last night? No, I was too tired 4. How fast were you driving when the accident happened? 5. Sam took a photograph of me while I was not looking 6. We were in a very difficult position. We didn't know what to do 7. I haven't seen Alan for ages. When I last saw him, he was trying to find a job 8. I was walking along the street when suddenly I heard footsteps behind me. Somebody was following me. I was scared and I started to run 9. When I was young, I wanted to be a pilot 10. Last night, I dropped a plate when I was doing the washing up. Fortunately, it didn't break. Okay, that's the end of the Unit 6. Thank you very much for listening to my lectures. I wish you all good luck.